ပရိသတ်များလုံးမင်းမင်္ဂလာပါရှင်မြန်မာကို channel မှာပြန်လည်ကြိုဆိုလိုက်ပါရယ်ပရိသတ်များဝင်နေတင်ဆက်ပြီးတော့မှာကတော့ရန်ကုန်မှာနေတဲ့သူတိုင်းသိထားတဲ့နေရန်ကုန်မြို့ရဲ့တမိုင်းလေးကပထမဆုံးဖြစ်ရစေကိုကြောင့်ကိုစူးစီးတင်ဆက်ပေးမှာပဲဖြစ်ပါတယ်ဒီကြောင့်ရတွေကိုတင်ဆက်ခင်မှာတော့နေစဉ်နေတိုင်းပြည်မှန်တဲ့တည်ရင်မှုကိုတွေ့စကြောင်းတွေနဲ့အတူပြည်ရင်းပြပါသူတော်ရတာစုံလင်တို့ကိုစင်စမ်းမပြတ်တင်ဆက်ပေးနေတဲ့ကျမတို့ရဲ့မြန်မာကို channel လေးကိုရက်ချင်မပြတ်ဆုံးကြည့်ခြင်းနဲ့ဆိုရင် subscribe ရဲ့ neon စာတန်းလေးကိုနှိပ်ပြီးအားပေးထားဖို့လိုပါတယ်ရှင်ပရိသတ်များရှင်ရန်ကုန်မြို့တွင်ပထမဆုံးဖြစ်ပျက်တွေအစာဦးတွေရဲ့သမိုင်းကြောင်းတွေကိုစူးစီးဖော်ပြပေးရမယ်ဆိုရင်တော့17ရာစုလောက်ကစတဲ့ထူထောင်ခဲ့တဲ့ရန်ကုန်ဟာအင်္ဂလိပ်အုပ်ချုပ်ရေးလက်အောက်မှာနိုင်ငံရေးမြို့တော်ကြီးတစ်ခုဖြစ်လာခဲ့ပြီးတဲ့နောက်စီးပွားရေးမြို့တော်ကြီးလည်းဖြစ်ခဲ့ပါတယ်ရှင်။ဒါကြီးမြန်မာနိုင်ငံရဲ့စီးပွားရေးမြို့တော်ဖြစ်နေစေဖြစ်တဲ့ရန်ကုန်ဟာတစ်ချိန်ကအရန်ကိုတိုးတက်တဲ့မြို့တစ်မြို့ဖြစ်အခိုင်အမာလက်တည်နိုင်ခဲ့တဲ့သမိုင်းကြောင်းတွေကလည်းထင်ရှားရှိလာပြန်ပါတယ်။သမိုင်းကြောင်းတွေကရန်ကုန်မြို့ရဲ့ပထမဆုံးဖြစ်ရတွေကိုပေါ်ပြပေးရမယ်ဆိုရင်တော့ရန်ကုန်မြို့မှာတလန်းမောင်းစနစ်ကို1990ပြည့်နှစ်မေလ24ရက်နေ့မှာစတင်ကျင့်သုံးခဲ့ပါတယ်ရှင်ရန်ကုန်မြို့မှာလက်ရမောင်းစနစ်ကိုတော့1990ပြည့်နှစ်နိုဝင်ဘာလ6ရက်နေ့မှာစတင်ကျင့်သုံးခဲ့ပြီးမြန်မာနိုင်ငံပေါ်လုံးဖွဲ့ချုပ်ကိုတော့1948ခုမေလ18ရက်နေ့မှာစတင်ဖွဲ့စည်းခဲ့ပါတယ်ရှင်မြန်မာနိုင်ငံမှာဆယ်လူလာဖုန်းကိုတော့1993ခုနှစ်ဒီဇင်ဘာ1ရက်နေ့မှာပထမဆုံးချိန်သုံးပြုခဲ့တာဖြစ်ပါတယ်မြန်မာရုပ်ရှင်သရုပ်ဆောင်တွေနဲ့ပြိုင်ကားကိုပထမဆုံးစီးခဲ့သူကတော့ရုပ်ရှင်သရုပ်ဆောင်ကြီးဟိုဝင်းဝင်းဖြစ်ပါတယ်ရှင်မြန်မာရုပ်ရှင်လောကမှာတော့တန်ဖိုးကြီးတဲ့မာစီဒီကကိုပထမဆုံးစီးနိုင်ခဲ့တဲ့ရုပ်ရှင်သရုပ်ဆောင်ကတော့ဟာတာသရုပ်ဆောင်ဖိုးပါကြီးဖြစ်ပါတယ်ရှင်ပထမဆုံးရင်နွေးမှုစကားတည့်ရထားကို1906ခုနှစ်မှာစတင်ပြီးဆွဲခဲ့ပေမယ့်ပထမဆုံးရင်နွေးမှုစကားနဲ့တန်လန်းမောင်းမောင်းနေတဲ့ရင်တွေကို1886ခုနှစ်တည်းကစတင်ပြီးဆွဲနေခဲ့တာဖြစ်ပါတယ်အဲ့ဒီတုန်းကရန်ကုန်မှာပဲစတင်ပြီးဆွဲပြီးတရုတ်တန်လမ်းမမတဆင်ဖျားလမ်းကိုဖြတ်ပြီးရွှေတကုံပြားတီသွားတဲ့လမ်းကြောင်းဖြစ်ပါတယ်ရှင်ပထမဆုံးမြေထားစီးဒီဇယ်စက်ကောင်းကိုတော့1959ခုနှစ်မှာစတင်ပြီးဆွဲခဲ့တာဖြစ်ပြီး1959ခုနှစ်မေလ10ရက်နေ့ဟာရန်ကုန်မြို့မှာမြို့ပယ်ရထားစနစ်စတင်ပေါ်ပေါက်လာတဲ့ခုနှစ်တစ်ခုလည်းဖြစ်ပါတယ်ရှင်ပထမဆုံးဟယ်လီကော့ပတာကိုတော့ပြန်တန်းခဲ့တာ1956ခုနှစ်ဧပြီလ15ရက်နေ့မှာဖြစ်ပြီးအဲ့ဒီတုန်းကသမ္မတအင်တော်ဝင်းတွင်းကိုဟယ်လီကော့ပတာဆင်းသက်ခဲ့တာပဲဖြစ်ပါတယ်ရန်ကုန်မြို့ရဲ့ပထမဆုံးမြို့တော်ခမ်းမကြီးဟာကိုလိုနီခေတ်မှာတည်ဆောက်ခဲ့တာဖြစ်ပြီးမြန်မာပြည်ပရင်ခံစာအချီပေါ်ကော့ခရင်းက1936ခုနှစ်မှာစတင်ပွင့်လှစ်ပေးခဲ့တာယနေ့တိုင်အသုံးပြုနေကြတာပါရှင်မဟာဗန်နူလာပန်းခြံထဲမှာတည်ဆောက်ထားတဲ့လွတ်လည်ရေးကြောက်တိုင်ကိုတော့1950ပြည့်နှစ်ရောမ26ရက်နေ့မှာစတင်ပွင့်လှစ်ခဲ့တာဖြစ်ပြီးရန်ကုန်မြို့တွင်ရန်ကုန်စားတိုက်ကြီးကို1852ခုနှစ်ကစတင်တည်ထောင်ပွင့်လှစ်ခဲ့တာဖြစ်ပြီးမြန်မာနိုင်ငံရဲ့ပထမဆုံးစားပို့လုပ်ဌာနဟာရန်ကုန်စားတိုက်ကြီးမှပေါ်ပေါက်ခင်1834ခုနှစ်ကလေးကဖွဲ့စည်းခဲ့တာပဲဖြစ်ပါတယ်မြန်မာနိုင်ငံတွင်ရောရန်ကုန်တွက်ပါပထမဆုံးမြေထားကို1889ခုနှစ်မှာစတင်ဖွင့်လှစ်နိုင်ခဲ့ပြီးရန်ကုန်နဲ့ပြည်ကိုပြည့်စွက်ခဲ့တဲ့ပထမဆုံးမြေထားလမ်းဟာ162မိုင်ရှည်လျားတဲ့မြေထားလမ်းဖြစ်ခဲ့ပါတယ်ရှင်ပထမဆုံးရုပ်မြင်သံကြားကိုပြည်လမ်းပေါ်မှာအတန်းတွင်ရုံကို1954ခုနှစ်မှာစတင်တည်ထောင်ခဲ့ပြီးမြန်မာနိုင်ငံမှာပထမဆုံးချိန်ရုပ်မြင်သံကြားပြတာကို1980ပြည့်နှစ်မှာစတင်ခဲ့တာဆိုရင်တော့မြန်မာနိုင်ငံရင်ထင်ရှားလာတဲ့ပထမဆုံးတည်တင့်တည်ထိုက်တဲ့ရန်ကုန်မြို့ရဲ့တမိုင်းဆယ်ကုဖြစ်ကြောင်းစူးစီးတင်ဆက်လိုက်ပါရရှင်ယနေ့တင်ဆက်ပေးခဲ့တဲ့အကြောင်းအရာလေးကိုပြီးဆုံးသတိနှံစင်ပေးခဲ့ကြတဲ့ပရိသတ်ဒူးချင်းစီတိုင်းကိုကျေးဇူးများကြီးတင်ပါရရှင်ဒီအကြောင်းအရာနဲ့ပတ်သက်ပြီးပရိသတ်တို့ရဲ့တင်ပြယူဆချက်တွေကိုလည်းကောမန့်မှာဝင်အောင်ဆွေးနွေးပေးဖို့ယနေ့စာဖိတ်ခေါ်ပါစီလားရှင်နေ့ရက်တိုင်းမှာလည်းပြည်ရင်းပြည်ပသူတော်ရတော်ဆောင်နေလို့နဲ့အတူပြည်မှန်တဲ့တဲ့ရင်ဘူကိုရိစကြောင်းတွေကိုစင်စမပြတ်တင်ဆက်ပေးနေပါမယ်လို့ပြောရင်လှုပ်ဆက်လိုက်ပါရရှင်ပရိသတ်များအားလုံးပဲသာပျော်ရွှင်တဲ့ဘဝတွေကိုပိုင်ဆိုင်နိုင်ကြပါစေရှင်သာပျော်ရွှင်တဲ့ဘဝတွေကိုပိုင်ဆိုင်နိုင်ကြပါစေရှင်